ကဗျာမှာကျောင်းတကာကျောင်းမှာယန္တကယံမှာတိတ်တကာတိတ်အင်မှာသွမ်းတကာစောင်းမှာဓမ္မဒါနကုသိုလ်ရှင်အတိတိတို့နေအွန်လိုင်းကနေပြီးတော့တရားနာယူကြည်ညိုတရားပွားများလျက်ရှိကြပြီကုန်သောပြည်တွင်ပြပါယောဂီသူတော်စင်အားလုံးလုံးအားဘုန်းကြီးများခြေဆွဆတ်ဟောကြားရမည်တရားကတော့ နိဒာနဝကတန်ယုတ်ပါဠိတော်ပရိသတ်သမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကနိပါဠိတော်ဝေသုဒ္ဓိမေအထက္ကရာနှင့်မဟာတိကာမဟာတတိပဋ္ဌံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်ဒိဋ္ဌိပြုံမှနိဗ္ဗာန်ရာတရားတော် ဤတရားတော်ကြီးကိုမဟာကျားသိမ့်မြတ်နာကြာကြသိမ့်မြတ်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြည်ဤဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖျားဖျားကရောလိုက်ကြပါအောင်စု ရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြာကျေးဇူးတော်အရှင်အရဟံတတ္တသုဖြစ်တော်မူသောမောဂုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးယေတာတိကုံးတော်မူခဲ့သောမူလနှစ်ပြားအစလာသည် ပရိသတ်သမုပ္ပါဒလင်္ကာနှင့်အဝိဇ္ဇာနှင့်တဏှာအရင်ကအစလာသည့်ပရိသတ်သမုပ္ပါဒလင်္ကာတို့ကိုညဉ္ညာဖျားဖျားရွတ်ပပူဇော်ပြီးတရားပွဲဆလိုက်ကြရအောင်မူလနှစ်ပြားသစ္စာနှစ်ခုလေကို ချမ်းသာလိုထိုင်ပြီးရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်
เมตตาธรรมเจตนาญาณโกนาเลนานัยชะวาสีนาเรไดเลติชะวาสีติเรไดเลจิญเจจุกปวามะอัธโธปิอิบวะอิขันธาเนกุเวนาริกะวะกะโยคะปิมาคินวิโรมุจะเลยะตวาลียาลาลียาเบมติยะมะคะ Andre kim bishin bi Riya pokotu pokomya Turagao yadana ariya Asichiri chichava si lo Tesa dhamma pyan jesu masami ma Medha adhita medha vandana pyan She uswa medha pulo apare To alunga amipa nyiko manama sviro miro miya Khanda nyaya vipadana alo โจษาเมยปวงเมอัธุจะเรสุราบาลุจินุบาลัยไกลตุรกองลุပြောได้นิพพานติเบตวะสิบาลัยเบตวะสิบาลัยอะหรอဖြစ်ဖြစ်အဆုံးပြတ်တဲ့နိဗ္ဗာန်ကိုမြင်ခြင်းမဉ္ဇဉ်ရအောင်လို့ဘယ်ဉာဏ်ရအောင်လို့ အဲ့တော့ဖြစ်ဖြစ်အဆုံးကိုမြင်တဲ့ဉာဏ်ဒီဘယ်ဉာဏ်လဲလို့မင်းရင်မဉ္ဇဉ်ဘယ်ဉာဏ်မှလဲအဲ့တော့မဉ္ဇဉ်လိုချင်တဲ့ဆိုရင်စုတောင်းတဲ့ရမလားကိုယ်မရဘူးဆိုရင်မဉ္ဇဉ်လိုချင်ရင်ခန္ဓာပေါ်ဘာရောက်လို့ပါခန္ဓာပေါ်ဉာဏ်ရောက်အောင်လုပ်တဲ့အလုပ်ကိုဘာအလုပ်လို့ခေါ်လဲဝိပဿနာအလုပ်ခန္ဓာပေါ်ဉာဏ်ရောက်အောင်လုပ်တဲ့အလုပ်ကိုဘာအလုပ်လို
ပြီးတော့လို့တေဇာဘောမဉ္ဇဏ်ရမှာလားဗျာလို့မိခဲ့လို့ရှိရင်အေးဝိပဿနာပဲတိဟိမဉ္ဇဏ်ဘုံဉ္ဇဏ်နိဗ္ဗာန်ကိုကျေစုပြုတဲ့ဝိပဿနာကတစ်မျိုးမဉ္ဇဏ်ဘုံဉ္ဇဏ်နိဗ္ဗာန်ကိုကျေစုမပြုနိုင်တဲ့ဝိပဿနာကတစ်မျိုးရဲ့လို့ဝိပဿနာနှစ်မျိုးရှိတယ်အဲ့ဒါအဲ့ဒီဝိပဿနာနှစ်မျိုးကွဲပြားရတာဘုသူကြောင့်လဲလို့မေးရင်ဒိဋ္ဌိကြောင့်ဝိပဿနာနှစ်မျိုး
shunneda vipadana di anere vipadana mata no dede ko atinyan na makwa ben ne shunneda vipadana di anere vipadana da jam nya swa bya ka tatiya wiya ommata dasha manawa mattake tagaya dede pahana ya tato bhikkhu paribhasi အရေးတကအရေးကြီးတဲ့မှာဒိဋ္ဌိပြုတ်ဝါတဲ့အရေးကြီးတယ်ဆိုရင်ဘာလဲနဲ့ဆိုပြကအောက်ကောင်းမီးလောင်နေတယ်ဆိုရင်အဲ့လောင်နေတဲ့မီးကိုနားမှာညင်းနေငားရဲ့ဥကောင်းဆိုအဲ့ဒီဥကောင်းကိုငားလို့ဆွဲထားတဲ့ဒိဋ္ဌိကိဋ္တာမီးကိုအရင်ဆုံးညင်းတတ်လိုက်ပါဥကောင်းကမီးလောင်နေလို့ပကတိမီးလောင်ပြီးတော့သိရင်တကားကျွဲတခုလောက်ဘူးတဘဝတဲ့ဒုက္ခရောက်မှာ ဟာဒီဝိနမဒိဋ္ဌိကိလေသာမီလောင်ခံပြီးတရားရင်တော့ဘဝစတိုင်စတိုင်ဒုက္ခရောက်တော့မှာဒါကြောင့်မလို့အုတ်ခေါင်းမီးလောင်ရင်ဝလှမ်းဆူးနေရင်တော့မှဆူးနေတဲ့လှမ်းကိုနောက်မှနှုတ်ငားရဲ့ရင်ဘတ်ဆိုတဲ့ငားဆွဲဒိဋ္ဌိကိုအရင်နှုတ်ထားလိုက်ပါတဏ္ဏမို့လို့လားအရေးကြီးလို့လားအရေးကြီးပါဘုရားဥကောင်းမှာမီးလောင်နေအောင်လောင်နဲ့မီးကိုနောက်မှညှိ ငါရဲ့အုတ်ကောင်းဆိုတဲ့ဒိဋ္ဌိကိုအရင်ဖြုတ်။ဒါကိုပြောတာ။ယင်ဝလှန်ဆူးနေတော့ဆူးနေတဲ့လှန်ကိုနောက်မှနှုတ်။ငါရဲ့ယင်ဘတ်ဆိုတဲ့ငါဆွဲဒိဋ္ဌိကိုအရင်ဖြုတ်ပါ။တဏ္ဏမို့လို့လားအရေးကြီးလို့လား။အရေးကြီးပါဘုရား။ဒါကိုအနန္တတကယ်ကျေးဇူးရှင်မဟုတ်ဆိုတော်ဘုရားကြီး။6ရက်နှစ်လ ထောင်960မှာရှင်စန္ဒယဟန်ဥပမာပြဒိဋ္ဌိဖြုတ်ပြီးတင်လိုက်တာအဲဒီမှာကျေးဇူးရှင်မဟုတ်ဆိုတော်ကြီးကဘာပြောလဲဆိုတော့တရားကျွဲဥလာမှုကြီးခင်ဗျားတို့ဒိဋ္ဌိဖြုတ်မှုကိုရှေ့ထား
vipatana shumuku nautha. Bajang le su babya. Teri talane su ne de vipatana di. Ane de vipatana. Allora, teri go atinya ne kwa bidama su de vipatana di. Aji de vipatana. Allora, ane de vipatana ya achubi ga. Kudo da ya yue. Neipa maya. Piavao. Acide vipatanaya acubigaro, kudo leya, neiban leya. Tabi, dito acciga accella, vipatana, non è mio yogiro. Nale ven tigui ya laitoli, tu bello vipatana atu tendele. Ya ya giovao. Ta dito ti amio nabulo gubia. Agulo vimadra namu shidago, palido atagra, digantayo, annecho, sweto biroma, chachanana, shimabia, yoguru, tibla. Amadide agajara, tantu, jamque. Atana, tu biroma, jambiaging a quaja. Tanda, goodly, nikusha. Atendra, sambo, abino, vipadra, tu vime, take a nitara, e nisne by macharo, quachachati, shi. Tajama, do drogamlo. A tutta va putto no, tutta va aria tava con. A tutta va. Candagna, bohuta, vipatana, patate, a chica, a celletico. Pai mai nai nai, manajaya. Digo meara, usuce. Cedala ato. Putto no, putto se, chicanama, malonia. Tutta va aria tava con. Candagna, a chica, the one day am. Kanda arna datasa, presa moba, sugan, sugna, pigna, brama, pinna, e pia, tamata, vipatana. Di echiga, a chetti satongiago, di chacha, chachanana, kaganana, nale, pido. Dedigo, a dinya, ne, pine pine, ne, pavidoma, sumate, so you know. Ano, a dinya, ne, pavido, sumate, pugucha, tuta, aria, tawako, aria, ya, divida, tawaka, pipi. Aria ya divita tawaka phipi so yin aria tawaka ma aria tu pyo ban le aria tawaka ma aria aro di lan sin ga phaya yana a shin myat ji di ko ro rai shauk lan mi do ma khyi pauk kha de lan sin na chitu shin mogo so ro pya ji so le aku khit dama yogi do boun yin do ye chitu shin ji ya Atuido Adaro, Ayuro, Tato, Chao, Chindo, Mubidoma, Dilanzi, Chapi, Gagara. Pido Soria, Tutrinaramo, Payashi, Guronia, Gia, e Lugaja. Tadan Yogido, Bunido. Gen Nibango, Nijin, Lugin, Yajin, Benya, Yang, Luamele, Menya, Yang, Menya, Lugin, Bello, Wibadana, Atomele. Aji, the Wadana, Pichin, Badushi, Dakura. Teddy Chita Pyochi, Kanda Presadamoba, Nalea. Panaleame? Kanda Presadamoba, Nalea, Sa Presadamoba, Lila. Paulilame? Tavia, Sa Presadamoba di Chiga. E Sa Presadamoba di Chiga. Pay out Chiga, Male. Kanda Presa Mobadi Akima Kanda Presa Mobadi Payao Jong Pima Male Apima Tima Amayu Diddy Semelumapa no? Ara Amayu Diddigo Atinya Ne Kwavi Shuda Vibadanadi Ye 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 Vibadana Ajida Vibadanaga Benyango Jesu Buddha Menyanga Badugo Nyama Buddha Yoguru Pyore Nibbandi Bedava Shivale Pyambyavao Ara Phibya Asombita Nibbangu Mnichayin Benyaya Onloa Me Menyan Luchayin Belu Vipadana Atom Me Ajita Vipadana Pichayin Vipadana Amatom Me Shibu Vudu Shida Pyuya Me Diri Shida Pyuchayin Bahanale Onloa Me Kanna Presa Moba Nalajin Bahu Lila Yame
Sabri Satamopati Chega Payao Chang Chega Asa Kaungma Khanda Bri Satamopati Apshima Payao Chang Apshima Apshima Wena Kema Amma Yu Dedi Sene Maluma No Aro Amma Yu Dedi Gu Atinya Na Kwabi Shura Ubadanadi Achira Ubadanaga Benyango Jizubyu Menyanga Berugu Menyamabyu Tidananya nanudari nanyana bedinda nanya nudra dahadi Asim malien neipanye Asim mamma neipanya Di asim ligu Tapi asya kura menyajika lewe Titi caca Ta chama pitna ramuge Daya asim bongnane asim tari putra Amin bhima bianci Tila witaudi saida witaudi Dedi witaudi kekha witra na witaudi Mega mega nyana datna witaudi nyana datna witaudi Peribira nyana datna witaudi nyana datna witaudi surama Da Nibaya wipadna ya jinsen kuna cheku titi chachaku Asyindari kogra ga milu asyimpona ga pira Aramya sabya asyikuramya jika asyindari putra ga lide Di mego ngu asyimpona ku memibene Ngabya asyikuramya jiku mege ye Ngalere asyem pungna Pshidiluwe Pshibimawe Nya swabhyashe kuranya jiya Nasong tazai thulai da wabhya Amak kalai da Hobalai Dajamala yogurui Di lansin ni ka Dageko Shishida bhyariya dura swaru Shabkare lansin Aram bhyariya dura swaru Shabkare lansin na yogurui pomuru Shabma dalye Bhyariya dura swaru Nyamau biya da neipangu Dole, miamma pula nai ma po, lo mayame, no? Ngali ngatu pagu yao yao, ngamye ngasai sakai yao yao. Priyati ne manyi manyo pene, wu tuin nare, kaunati shao tuin nare, tuin louni ne shao louni lo yokyo. Louni lo aro, bota go maupong saumata, sayeko sa loupong, piyavi me pwemetra, tuavi me kiyi me ya, nguikong lupa, chile me lo mapa, no? Kedamian juga, aji dia wibadna juga nasi, betul nana juga. Dari cuma ni bangun ni mampu ni mana, tapi dari cuma sudian dua lembe, cuma me dari kah yogi luhi, ati ni ane cuma me dari kah tau mew, ini apa ni ane cuma me dari kah tau mew, ati ni ane cuma me dari tau mew kah balik lese ye, ti akaria dari ne. Natika deti Tau ahetuka deti Di deti tomyoga Ati nyana pyoyama deti Pana pyoyama Taka apuanyana pyoyama deti tomyoshi dire Ara apuanyana pyoyama deti tomyoga Bhari runglo mire kacharo Takkaya deti Tatata deti Osera deti Di deti tomyoga apuanyana pyoyama Penyana cuya, ada zaman lo, ati nyana cuya mendidika tau mio, apa nyana cuya mendidika tau mio, oh, ada di dedi, si dedi nenau dedi, si dedi tau mio, niyata mesa dedi lukore, ada akriya dedi suraga, acang pere wada, he akriya dedi sura. Natika deti sura Acheo pere wara O ahiduka deti sura Acheo acheo Namyo lomu pere wara Wara paniya le Nyama lupyo chiya mare no Acheo pere wara Acheo pere wara Acheo acheo Namyo lomu pere wara Obi no Kami Naka deti tomyo ka Tekaya deti, tadra deti, ausera deti. Tekaya deti sura, asitisha khana ngava yona nabana. Ngava duva yaujamema bukku tadva kaliluji, atta lepya lu suwe yukai ara pa deti, tekaya deti. Padari lai. Ano, simpo lare dhammakali, khaine mire tira tana bhoa kura bhoa piyaune, atta thwate lu yulai ye, Tadra deti, tadra deti.
ခိုင်တယ်မြဲတယ်တီးတယ်တတ်တယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်ဘဝသဘာပြောင်းသွားလိပြီတော့အဲအဲ့ဒါဘာဒိဋ္ဌိလဲတဒ္ဒရာဒိဋ္ဌိတကရှေးဘဝလည်းမရှိနောက်ဘဝလည်းမရှိအကြောင်းလည်းမရှိအကျိုးလည်းမရှိသေရင်အေးတာပဲပြတ်တယ်လို့ယူလိုက်ရင်ဩစေရာဒိဋ္ဌိဒိဋ္ဌိဘယ်လိုမျိုးလဲဒါကြောင့် နောက်တတိ၃မျိုးဟုတ်ပြီနော်အဲ့တော့ရှေးကတတိ၃မျိုးကဒိဋ္ဌိအနုစာလို့ခေါ်တယ်အဲ့တော့ရှေးတတိ၃မျိုးရဲ့စွမ်းရည်တတိကသူကသူကတိကိုလည်းကန့်ကွက်မယ်နိဗ္ဗာန်ကိုလည်းကန့်ကွက်မယ်ဒီရှေးတတိ၃မျိုးကသိချာမှတ်နော်သူကသူကတိကိုလည်းကန့်ကွက်မယ်နိဗ္ဗာန်ကိုလည်းကန့်ကွက်မယ်ဒီနောက်တတိ၃မျိုးကတော့ ตัวไนบังโกตากังกัตตาทุกขติโกมกังกัตโกอะระตักกายะติติตัตตระติติอุสิระติติดิติติ3မျိုးမပြုတ်ပြင်မဲ့လဲပဲနတ်ပြီမှာဥက္ခိတာပုံညတေစေနာကာမရူပဂတိင်္ဂတဘဝကံတံမိတံပတ္တံเนี่ยဗျဒါနံတက္ကတသောပန္နံဒါနံပါတိယမုဒ္ဓမံဒါနံဥဇုံကတံမေကံဒါနံမောက္ခပတံ အဲ့တော့ဥက္ကဋ္ဌပုညတေသနာဟိုကုသိုလ်ရှင်ဆောင်အာနုဘောကြောင့်မလို့ဟိုနတ်ပြည်မှာပုတ္တုဇဉ်နတ်သားကြီးတွေပုတ္တုဇဉ်ဗြဟ္မာတွေအများကြီးရှိနေတာပေါ့အဲ့တော့နတ်ပြည်မှာပုတ္တုဇဉ်နတ်သားနတ်သမီးဆိုတဲ့ကဒီတက္ကရာတ္တရာဥစ္စေတ္တဒိဋ္ဌိ၃မျိုးမပြုတ်သေးဘူးပေါ့ဗျာအဲ့တော့ဒိဋ္ဌိမပြုတ်သေးတာပုတ္တုဇဉ်ပဲလေသို့တော့အဲ့တော့ဒီလူတွေနတ်တွေပြန်ကြည့်လိုက်အခု
ตุกฏิสุรลุบวะกูกั้นกั่วดล่ะมากั้นกั่วกูเนาะตูไม่กั้นกั่วกูตูนัตติกูแล้วตูไม่กั้นกั่วกูเปมะติกูแล้วตูไม่กั้นกั่วกูพะมะติกูแล้วตูไม่กั้นกั่วกูหะริตักกายะตัตตระอุสิราดิฏฐิ 3 ญูกะนี่ลุนัตยะมาตุกฏิตูไม่กั้นกั่วกูตุกั้นกั่วมากะนิพพานตุกั้นกั่วมากะอมัตถะเปียตูกะตุกฏิกูไม่กั้นกั่วกูนิพพานกูกั้นกั่วมาดิชิดิฏฐิ 3 ทุกข์ติโกละกังกวะเมไนปันโกกังกวะมาดิเสดิฏฐิตรงนี้มาเบดิฏฐิกะปูจောက်เสียกองเลยใช่ป่ะเอ้ชิเนยตะมิสสะดิฏฐิกะปูจောက်เสียกองเลยอะนั้นปูจောက်เสียกองเลยสรแล้วอ๋อไนปันโลจินะปุคคะผิ่ๆอสงเพ็ดะไนปันเมญินะปุคคะดีบวะต้อตะบันติจินะปุคคะดีบวะอริยะผิ่ๆนะปุคคะก็တော့ ရှေးဒိဋ္ဌိကိုနောက်ဒိဋ္ဌိမှာအပိတိုင်ပယ်တတ်ဖို့အရေးမကြီးပါကြီးအရေးကြီးတယ်အရေးကြီးတယ်အဲ့တော့နောက်ဒိဋ္ဌိ၃မျိုးကသုက္ကတိကိုမကန့်ကွက်ရှေးဒိဋ္ဌိ၃မျိုးကတော့သုက္ကတိကိုတော့ကန့်ကွက်တယ်ဆိုတော့ရှေးဒိဋ္ဌိ၃မျိုးနဲ့တည်လို့ကတော့နောက်ဒုတိယဘဝလူဘဝလူခန္ဓာစင်းကိုမစင်စားနဲ့တော့စင်းကိုမစင်စားနဲ့တော့အလွန်နဲ့ကြောက်စရာကောင်း အဲ့တော့ဒီရှေ့ဒိဋ္ဌိ၃မျိုးပါအကြောင်းပဲတဲ့ဝါဒအကျိုးမဲ့တဲ့ဝါဒအကြောင်းအကျိုးနှစ်မျိုးလုံးကိုပဲတဲ့ဝါဒသူကဘယ်လောက်ထိကြောက်စရာကောင်းတယ်လဲဆိုလို့ရှိရင်ဒီပင်စာနန္ဒိယကံကြီး၅ပါးထက်တောင်သူကကြောက်စရာကောင်းတယ်ဒီပင်စာနန္ဒိယကံကြီး၅ပါးဘာကြောင့်ကျွတ်လွန်လာလဲ ဒီခမုန်ကြီးဆယ်ပါးကိုဘာကြောင့်ပြစ်မှားကြတာလဲမပြစ်မှားတယ်မပြစ်မှားထက်တဲ့သူတော်ကောင်းကြီးတွေကိုဘာဖြစ်လို့ပြစ်မှားနေတာလဲလို့မင်းလို့ရှိရင်ဟာဒီဒိဋ္ဌိကြောင့်ဟိုကောင်းတာလို့လဲကောင်းချင်မပေးပါဘူးကွာမကောင်းတာလို့လဲမကောင်းချင်မပေးပါဘူးကွာနေ့တည်းသူဖြစ်ချင်တယ်လို့ဖြစ်နေတာကောင်းချောင်းလို့လဲကောင်းချင်မပေးပါဘူး မကောင်းချောင်းလို့လည်းမကောင်းချူမပေးပါဘူးဆိုတော့သူကအကြောင်းတရားကိုပယ်ပြစ်တာဘာကိုပယ်လိုက်တာအဲ့တော့အကြောင်းတရားကိုသူကပယ်ချလိုက်တာသူဗုဒ္ဓဘာသာမှတ်ရင်တော့အခြေခံကာမတက္ကရာညာမှာကောင်းတာလို့ရင်ကောင်းချူပေးတယ်မကောင်းတာလို့ရင်မကောင်းချူပေးတယ်
ကောင်းမှုမကောင်းမှုကအကြောင်းတရားရရှိတွေ့သူခန်းစားနေရတာကအကျိုးတရားအကြောင်းတမကြောင့်ဘာဖြစ်တာလဲအဲ့ဒါအကြောင်းတရားကိုပယ်လိုက်အကရိယာတိတိတို့မြန်မာနိုင်ငံမှာဘုမုန်းတို့လုံခဲ့တဲ့1600 အဲ့မိုးပြန်ခိုင်းဆိုတော့ဥညာဏ်တော့ပေါ်ခဲ့တယ်ဗျအဲ့ဒါလည်းပဲတန်ခါဝိနည်းဆရာကနေပြီးတော့မှဟိုတကယ်ကိုဗုဒ္ဓဒေသနာတော်နဲ့တော်တော်ကိုစန့်ကျင်နေတဲ့အဲ့ဒါအတ္တမဝါဒကိုကျင့်ကြပြီးတော့မှဟိုအရေးယူတဲ့နဲ့ပိုင်းဆရာတော်ပြားကြီးတွေကတော့ဓမ္မဆက်နဲ့ဆုံးဖြတ်တယ်နိုင်ငံတော်ကတော့အာဏာဆက်နဲ့ ထိမ့်သိမ့်နေရတယ်သူကဘာလဲဆိုတော့အချောင်းကိုပေးတယ်ကောင်းတာလို့လည်းကောင်းချင်မပေးပါဘူးကွာစသည်အဖြစ်ကောင်းချောင်းမကောင်းချောင်းကိုရှိပါဘူးပြီးတော့ဒီဘွားကတည်ပြီးရင်ပြီးတာပဲနောက်ဘွားဆိုတာမရှိဘူးအာကုတလုံးလည်းအပယ်လေးကိုကြားလိုက်တော့ကရှောက်ပြောနေတာဘာသာရေးစာဖားကြီးတွေ ငရဲနဲ့6လိုက်နတ်ပြည်နဲ့မြောက်လိုက်နိဗ္ဗာန်နဲ့မြောက်လိုက်နဲ့အမြောက်စား6စားလုပ်နေကြတယ်မှတ်ဘူးကောင်းတာလို့လည်းကောင်းချင်မပေးဘူးမကောင်းတာလည်းမကောင်းချင်မပေးဘူးအချိုးတရားကိုပယ်ချလိုက်နတ္တိကတ္တိအကြောင်းအကျိုးနှမျိုးလုံးကိုပယ်လိုက်တာကအာဟိတုကတ္တိတဏိယတ္တမိစ္ဆာတ္တိအဲ့ဒါကိုကြည်ကြည်ပြတ်ပြတ် ဒါဘောင်းကြီးအပြာဝတ်တည်နေပြီးတော့ဒါတာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးနော်ပိကတ္တယပါကုန်ပြသူရဲ့လက်ထောက်တပည့်တွေဆိုပြီးဝန်သားတယ်အာစာတပ်ပြတော်ပုဂ္ဂိုလ်တွေပဲဒါပေမဲ့ပညာလွန်တော့ကောက်ချစ်တယ်ဆိုတာကိုပြောတာဗျသိကြောက်စရာကောင်းတာဗျပညာလွန်တော့ကောက်ချစ်တယ် ဒီကနေ့ဒီအဲ့ဒီမိုးပြကိုင်းကပုံပုံလေးတက်ရှိထင်ရှားရှိနေတယ်တခါလေးလိုင်းပေါ်မှာတက်လာတွေ့ရတယ်ဒီကနေ့အနာကမျိုးဆက်တဲ့ကလေးတွေမှာအဲ့ဒီအယူအဲ့ဒီဝါဒအဲ့ဒီလမ်းစီနေတာကလေးတွေရဲ့ခေါင်းထဲဝင်နှလုံးသားထဲမှာကိုယ်မှတ်သွားရင်ဘုန်းကြီးမတွေးဝင်တော့ဘူးပုထုဇဉ်သဘာဝဗျာပမတ်သမေရမတိမနောပုထုဇဉ်သဘာဝကြပပတ်သမေမကောင်းမှုတတ်တာလေ ရမတိပွေလျော်တယ်ပုဒုစင်တွေကစိတ်ကမကောင်းတဲ့ဘက်မှာလို့ပွေလျော်တာမကောင်းတဲ့ဘက်မှာအဲ့တော့ဒီလိုဝါရာကြီးတွေဒါကလေးတွေကတိလိုက်လို့ရှိရင်မင်းအကုသလုပ်လဲအကုသအကျိုးမပေးပါဘူးကွာမင်းတို့ကုသလုပ်လဲကုသအကျိုးမပေးပါဘူးကွာပုဒုစင်ဆိုတော့ဘယ်ကောင်းတာလို့ကောင်းချင်မပေးဘူးဆိုတာဆွဲသွားရင်ဘယ်လုတော့မလဲကောင်းတာလဲမကောင်းတာလုလို့မကောင်းချင်မပေးဘူးဆိုမကောင်းတာကြီးဆွလုတော့မှာ ကိုမိုက်ရင်းကောင်းပါဗျာတိကျောက်ဆရာကောင်းတာဒါကြောင့်နိုင်ငံတော်မှာအကြီးကဲဆိုတဲ့ပုဂ္ဂိုလ်များတိုင်းသူပြည်သားတကယ်ချစ်တယ်ဆိုရင်တိုင်းသူပြည်သားတွေရဲ့နှလုံးသားထဲမှာသစ္စာပညာတန်ត្រာပါအကျိုးများစေမဲ့တမာဒိဋ္ဌိအမြင်မှန်မျက်လုံးနဲ့ရှိအောင်ဆွမ်းဆောင်ပေးရမယ်အဲ့လိုတရားမျိုးတွေကိုပြန်ပွားအောင်ကြိုးစား ကိုယ်တိုင်းသူပြည်သားတွေကိုအပယ်လေးမှုကြားစီမဲ့အယူဝါဒတွေကိုပြက်ပြက်သားသားဆရာတကလက်တွဲညီတာကရနာကရာစဥပ္ပိညောညနေတိတာအာရာရယတုတ္တမယောဂကေမမနုဒရံဆရာကဓမ္မဆက်တကာကအာနာဆက်အဲ့လိုဓမ္မဆက်အာနာဆက်နှစ်ပါးပေါင်းပြီးတော့မှညီညီညွတ်ညွတ်နဲ့ အာတမဝါရတွေကိုပြက်ပြက်သားသားရှင်းထုတ်ပေးနိုင်မှာတို့တရားဓမ္မတွေအမြင်မှန်မျက်လုံးရကြလိမ့်မယ်လို့မှတ်ရမယ်နော်တိတ်အရေးကြီးတာဆရာတကညီညွတ်ဖို့တိုင်းပြည်ရဲ့စားနေဝတ်ရေးကိုနိုင်ငံခေါင်းဆောင်တွေအရေးကြီးဆောင်ရွက်ပေးရတယ်လို့တိုင်းသူပြည်သားတွေအပယ်လေးမှုမကြဘူးအရေးဟာလည်းပဲသူတို့မှတာဝန်အများကြီးရှိတယ်ငါနဲ့မဆိုင်ပါဘူးလို့တော့ပြောလို့မရဘူးဟုတ်မလား တိုင်းပြည်ရဲ့ခေါင်းဆောင်ဆိုတာတိုင်းသူပြည်သားတွေရဲ့မိခင်ဖခင်ပဲ
ma come mi dà cavia nulla a tante se bevi ne e sa di abbia di deve riuscire a me. Taja, se yarga le vedi di me, sento che le vediamo, di che lì, lo droga mia, a mia mamma non è ya. Palauti di dedito mia, ciao sia congolese. Tu pensa a Nalia Cagnava Giulone, sono a Bioga. Kudulebe, Agudulebe, Akumu, Achudiari, Konope, Achangiari, Pe, Lide, Kajara, Tumaluere, Agudu, Pama, Mushio, Tajau, Jushi, Mogusori, Yapiore, Teddy, Telosi, Tumaluere, Agudu, Pama, Mushio, Tukonuevi, Tuinamaga, Teddy, Shinra, Ubia, Nabra, Nabawa, Mushio, Natika, Tetika, Tuinama, Suera. Solo tu mi conna lulla e non mi conna ma canzara. Tu conna lulla e conna ma canzara usura. Ti assuegiga a ciao un gioco per la idea. Nia na mesa di diga tu vuoi nema che in mano. Ti ciò sia conne tu ci vuoi tu. Ti ciò sia conne. Udu sin baba, conna vuole tu mi lo conna vedu. Lo domi. Allora ciò sia conne. Ti ciò vuoi in mano. Ti. Presa di un po' di attesa di amore. Poi tu hai un'altra cosa che non è lunga, ti dà l'esigenza. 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 Però, poi malevia. Simia, lunga tu di ascani. Però, poi malevia. Papillo, inga calide, te solo nova. O, ciò, buzo di nijana. Evali, ciò, la tegge, loculuna. Giusa viva me, sama viva me. Sura, la pognito, mogoto, mandalito, mogioaro, sassi di apiamo. Aitanari, marapuito. Hari Yangoma, Jinya Bibi, Songya Buyale, Jinya Bibi, Yadiran Tiki, Tapidwabi, Covid, Sura Kabaka Yoga Ji, Wenwara Kataro, Assisini Poyu, Piatuaka Yare. And I would not buy Leve Poyu, Sabidoma, the Assisinego, Sabidoma Savio Tabo, Poyu, Tenamusia, and Poyu, Tao Piamio, Jesu Evoma, Savia Chabu, Yetamare. Anaga news at the Galidian, the Lunarama. The Vivi Divina. To the Bawa da Yaini Dana, Jay on Luluyana. As you manway, Pimu and Akaba. Oblai, Tada, Tadawa, Tayau, Juma Moka, Tain Laupaya, Choton Yale, Maya, Tong Lane, Pito, Magadi Wama, Tidi Chaja, Sorobia, Sasa Pidanara, Muga. Allora, di pensare a Nalia Kanji, Nava Chulunesra, Paduya Tati Lami, Dedia Tati. Tata pensa a Nalia Kane, Hari Diti, Paduga Pujosi Akaunami, Dediga Pujosi Akaunami. A Chubi Akajara Lami, Yogi, pensa a Nalia Kanji, Nava Chulunami. A Chuluna, Great Chuluna, Nalajara, Tira Mobia Tira Mija. Nei già vedo, no, cavapia ne c'è. Cavapia ne c'è, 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 ne c'è. Allora, cavapia ne c'è, mi sono scene. Ari pensano lì a cain, nava giurlo, trovava un giurlo, c'è, vada ne è da lì. Pensano lì a cain, nava giurlo, c'è, vada ne è da lì. Cavapia ne c'è, ripi. Ripi, ne è cambiato lui. Come no? Harry, Nieta, Mesa, Titi, Tomune, Tamune, Titi, Talane, Tiare Poku. Harry Poku, Ali, Yomi, Tiren, Nieta. Titi, Nieta, Nieta, no? Tigre, Nieta, Manabian, Kaba, Pietne, Joye, Tuga, Kaba, Atema, Shui, Kaya. Toto, Shui, Kaya. Titi, Shui, Kaya.
ပင်စံတန်းကြီးကကန်ကြီးကလွတ်သွားတယ်။ကဘာပြက်နဲ့ကျုပ်ရင်ပင်စံတန်းကြီးကကန်ကြီး၅ပါးကလွတ်သွားတယ်။မခံတော့ဟာဒီမိယနာမိစ္ဆာဒိဋ္ဌိကတည်တယ်ကဘာပြက်နဲ့ကျုပ်တယ်။ကဘာဟောင်းပြက်ရင်သူကကဘာအတ္တမှာရွှေ့ခန့်။သူကလွတ်ရမရှိဘူး။ဒါကြောင့်သူနိယတမိစ္ဆာဒိဋ္ဌိလို့ခေါ်တာ။ဒါဖြင့်ဒီတည်းမှာပြက်ကြည့်လိုက်။ပင်စံဏိယကံကြီးငါမကျွတ်လို့ရင်မဟုတ်ဘူး။တချို့ပင်စံဏိယကံကြီးငါမကျွတ်လို့မဟုတ်ဘူး။ဘာတွေလုပ်ထားလဲမေးတော့အကြောင်းမှန်ဖြစ်တဲ့ဘုန်းကြီးမင်းကပြောပြ။ဒီခန္ဓာရတယ်ဆိုအလိုလိုရတာအကြောင်းကျူလား။အကြောင်းကျူပါ။တခါရတဲ့ခန္ဓာပစ္စုပ္ပန်မှာအောင်မြင်တွေ့တတ်ဖို့ကြီးပွားဖို့ဘာတွေလုပ်နေကြလဲ။ကံ၊ဉာဏ်၊ဝိရိယပြောပါလိုက်ရဲ့။မိမိရဲ့ကာယကံဝစီကံမနောကံမိမိပြုလုပ်တဲ့ကုသကံအကုသကံဟုတ်ပြီနော်ဒါကံတခါညံညံဆိုတာမကောင်းမကောင်းတယ်ကိုချစ်ချင်တာအကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆိုးရဲ့ဟုတ်တယ်မဟုတ်တယ်မှန်တယ်မမှန်တယ်အကျိုးရှိမရှိကိုဝေဖန်ပညာစစ်စစ်တာကိုဘာခေါ်လဲညံပြီးတော့လောကီတက်ပြောမယ်ဆိုလို့ရှိရင်ဒီကုံဒီလောက်လိုက်ကုတဘလောက်ကြံမလဲတွက်စရာလည်းပါတော့ညံညာဒါလည်းညံမယ်ဟုတ်မလားရေပြီးတဲ့အခါကျတော့လှုပ်ရှားကြရတယ်ရုန်းကန်ကြရတယ်ရောင်းရပါမယ့်အကြောင်းဝယ်ရပါမယ့်အကြောင်းစီဝါရေးအောင်မြင်ပါမယ့်အကြောင်းဟာစတတ်ရမယ့်အကြောင်းဘွယ်လျရမယ့်အကြောင်းအောင်မြင်ဖို့ရအတွက်ဟင်လှုပ်ရှားရုန်းကန်လိုက်ရတာဝရိယပါလဲရေဒါကြောင့်ကံဉာဏ်ဝရိယဒါကြောင့်ပစ္စုပန်စီဝါရေးတက်ခြင်းကံဉာဏ်ဝရိယအကြောင်းတရားတန္တရာစီဝါရေးတက်ဖို့ဆိုတုဂရိမတ်အခုတုဂရိမတ်တစ်ဆင့်နောက်တဲ့ဒီတဲ့တုဂတိကိုတန္တရာမှာရဖို့ဆိုရင်ဒါနာသီလဘာဝနာပြောပါလေဒါနာသီလဘာဝနာတုဂရိမတ်တစ်ဆင့်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုရင်သီလတမာရီပညာအဲ့ဒါအနှစ်ကိုပါဘာကိုပါလဲပစ္စုပန်စီဝါရေးတက်ဖို့အကြောင်းတရားကဘာတွေတော့ကံဉာဏ်ဝိရိယတန္တရာစိဝါယိတက်ဖို့ကမလဲဆိုရင်ဒါနာသီလဘာဝနာနိဗ္ဗာန်ကိုကျေစုပြုဖို့အကြောင်းတရား၃ပါးကသီလတမာရီပညာအဲ့ဒါအနှစ်၉ပါးအနှစ်၉ပါးအဲ့ဒီ၉မျိုးအဲ့ဒီဓမ္မတွေဟာကိုကကြိုးစားဆောင်မှာဆိုရင်ကိုကိုကိုဘဝကိုတိုးတက်အောင်ပစ္စုပန်ဘဝတိုးတက်အောင်သူကဆောင်ရှောက်တယ်ဟုတ်လားယေတန္တရာတုတ်တက်အောင်သူကစောင့်ရှောက်တယ်။ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ဒီအနှစ်၉ပါးကဘာလို့မလဲစောင့်ရှောက်တယ်။ဒါဖြင့်တို့ကအရိယာလည်းဖြစ်ခြင်းနဲ့သူတော်ကောင်းလည်းဖြစ်ခြင်းနဲ့လောကီလောကုတ္တရာနှစ်လီသောအကျိုးတရားကိုရခြင်းနဲ့ဆိုရင်ဆန္ဒကပြောကြတဲ့ကံဉာဏ်ဝရိယဒါနာသီလဘာဝနာတိလာတမာရီပညာအနှစ်ဘယ်နှပါအဲ့ဒီအနှစ်၉ပါးသူ့အာကိုရမှာဟုတ်ပြီလားဘဝအောင်မြင်တွတ်တက်ဖို့သစ္စပန်တန္တရာနှစ်ဖြာသောဘဝအောင်မြင်တွတ်တက်ဖို့လောကီလောကုတ္တရာအောင်မြင်တွတ်တက်ဖို့တို့တကယ်အာကိုရမယ်အနှစ်ကဘယ်နှပါလဲ၉ပါးအနှစ်ဘယ်နှပါလဲ၉ပါးပြော့ဘာတွေတော့ကံဉာဏ်ဝရိယဒါနာသီလဘာဝနာသီလသမာဓိပညာအနှစ်ဘယ်နှပါးအဲ့ဒီအနှစ်ကိုပါသည်ပစ္စုပန်ယောတန္တရာပါဟုတ်မလားယေလောကီယောလောကုတ္တရာပါအထူးကျေးဇူးပြုနိုင်တဲ့ဒိုက်ရိုက်ကျေးဇူးပြုနိုင်တဲ့အကြောင်းတရားတွေမို့လို့အောင်မြင်တွတ်တက်ခြင်းသောပုဂ္ဂိုလ်များအတွက်အားကိုးရာအစစ်ပါစလေအဲ့တော့အာကိုရအစင်မလို့သူကိုနာထအာကိုရအစင်မလို့ပါတယ်တော့ပြီးတော့ဒီအာကိုရဖြစ်တဲ့ကံဉဏ်ဝိရိယဒါနသီလဘာဝနာသီလသမารီပညာကအတ္တဟိအတ္တနောနာထောကိုကြိုးစားရင်ဒီတရားတွေကကိုယ့်ကိုပြန်ပြီးဘာလို့မလဲစောင့်ရှောက်မှာဒီတရားတွေကကိုယ့်ပြန်ပြီးဘာလို့မလဲသူများကိုစောင်းလျှောက်မှလားကိုယ့်ကိုစောင်းလျှောက်မှလားဒါကြောင့်အတ္တဟိအတ္တနောနာတောကိုယိနာတောဘောတိယအတ္တနာယတုတံတေနာနာထံလပရိဒုံလပံ
ကိုဘဝကိုပစ္စုပန်တရာအောင်မြင်အောင်စောင့်ရှောက်မဲ့အနှစ်တရားဘဏ္ဍပါလေကိုပါမိမိကိုဟုတ်ပါလားဤပစ္စုပန်ရောတန်တရာရောသူဂတိကောအော်သူဂတိမှာတစ်စိတ်နိဗ္ဗာန်ရောလောကီရောလောကုတ္တရာရောဘုဆောင့်ရှောက်မဲ့အကြောင်းတရားအနှစ်ဘဏ္ဍပါအဲ့ဒီအနှစ်ကိုပါကပုဂ္ဂိုလ်တတ္တဝါလာဓမ္မလီလာရေအဲ့ဒါဘုသူကိုစောင့်ရှောက်မှာလေ ကိုကကျင့်သုံးရင်ကိုကိုစောင့်ရှောက်မှာဒါကြောင့်မလို့ကိုကိုစောင့်ရှောက်မှာလည်းဖြစ်တယ်အာကိုစရာအမှန်လည်းရှိတဲ့အတွက်အာကိုစရာအမှန်မို့လို့နာထာစာလို့သုံးတော့နာထာမြန်မာလူပြန်တော့အာကိုစရာမြန်မာလူပြန်တော့ပါဠိလို့ပြောတော့နာထာကိုပါဠိတနဲ့သုံးရင်နတ်နာထာကိုပါဠိတနဲ့သုံးတော့ အဲ့ဒီအာကိုစရာဖြစ်တဲ့အနှစ်ကိုပါကသူများကိုစောင့်ရှောက်မှာလားကိုကိုစောင့်ရှောက်မှာလားကိုကိုစောင့်ရှောက်တဲ့နတ်ကိုကိုစောင့်နတ်ပြောပါလေကိုစောင့်ရှောက်ပါဘုရားဖြစ်ကိုစောင့်နတ်ဆိုတာဘယ်ဟာကိုပြောတာလဲမင်းရင်ကံ ဒါနာသီလပါဠိပညာအဲ့ဒါတွေကကိုယ့်ဘဝအောင်မြင်တိုးတက်ဖို့ရာအတွက်စောင့်ရှောက်မဲ့နတ်တယ်မလို့ဘာနတ်လဲကိုယ်စောင့်နတ်ဘဝပေါက်ပါလားဒုတသက်လုံးနားလေတဲ့ကိုယ်စောင့်နတ်ကပြောယောဂီတို့ဘုံဘုံတို့လူသားခန္ဓာကထွက်တဲ့အနတ်ကိုလေ ဒီနတ်တရားယူဇနာပေါင်းများစွာကတနည်းပြောရင်တယူဇနာကနေဒီအနောက်မခံနိုင်ဘူးပဲကိုယ်အနိကစောင့်ရှောက်ဖို့ခဏထားတော့တဘာဝကြောက်ဦးတွေးဒီခန္ဓာမှာနတ်ကြီးအနေနဲ့စောင့်ရှောက်တယ်ဆိုတော့အိမ်သာသွားလဲသူပါမှာလားစဉ်းစားဖို့ဒါကြောင့်မလို့ကိုယ့်ကိုစောင့်တဲ့ကိုယ်စောင့်တဲ့ဆိုတာက ဆွနကပြောကြတယ်အနှစ်ကိုပါဘုရားဒုတသက်လုံးနားလည်ထားတာကပုဂ္ဂိုလ်တတ္တဝါတစ်ခုတစ်ကောင်တယောက်ကဒုက္ခကိုစောင့်ရှောက်တယ်လို့သူနားလည်ခဲ့တာမှောက်ဘူးအဲ့ဒါတဘာဝကြောက်ဦးတွေ့ရောရှင်းရှင်းလားဟိုနတ်တွေတွေ့တူရှိပါတယ်ဗျဒါတမုဋ္ဌိနံဥပပတ္တိနံဝိတုဋ္ဌိနံဒီလိုရှိတယ်ဗျဝိတုဋ္ဌိနံဆိုတာကဖရာယဟန္တာတွေကိုပြောတာဗျာ အဲ့ဒါဝိတုဒ္ဓိနံဥပပတ္တိနံဆိုတာကနတ်တိ၆ကနတ်တိကိုပြောတာဗျာအဲ့ဒါဥပပတ္တိနံတမုဋ္ဌိနံဆိုတာကသာသမီးတွေအတွက်မိပါဒါပြောတာတပည့်တွေအတွက်ဆရာဒါကိုပြောတာဗျာတမုဋ္ဌိနံရှင်းရှင်းလားဒါတမုဋ္ဌိနံဗျာမိခင်မခင်ကျေးဇူးရှင်များသာသမီးတွေရဲ့အာကိုရာဟုတ်ပါလားဟိဒါကြောင့်သူ့ကို တမုတိနံပြောတာယောဂီတို့ဘုံဘုံတို့အခုလိုသစ္စာသိဖို့ခန္ဓာညောင်းသိဖို့ဖြစ်ပြမြင်ဖို့ပညာပရမတ်ကွဲပြားဖို့အတွက်ဆရာကောင်းတမကောင်းကိုမမြင်ရဘူးလားအဲဒါကြောင့်မလို့ဆရာကောင်းတမကောင်းဟာတပည့်တွေအတွက်အာကိုဆရာမလို့ပါတော့တမုတိနံပြောတာရှင်းရှင်းလားအလုံးရှင်သည်အလုံးသမားတွေအတွက်တမုတိနံပြောတာကောင်းဆောင်ကောင်းသည်နောက်လိုက်အားလုံးအတွက်ပါတော့တမုတိနံ ဒါကြောင့်ခင်မွန်းတယ်မှာအတွက်ခင်မွန်းကောင်းသည်တမုတိနံထောက်ပြောနေတာဗျာရှင်းရှင်းလားအဲ့တော့တမုတိနံတမ်းမှာသူတော်ကောင်းလို့ပြောတဲ့ကွာရင်ဥတ္တိပဝလက်ချမိစိုက်ပါဟာရိကရစ္နာဘုရမဟိန္ဒရာ39ခုနှစ်မိနစ်ပါလာတမုတိနံထဲလည်းမပါဘူးဥပပတ္တိနံထဲလည်းမပါဘူးဝိသုဒ္ဓိနံထဲလည်းမပါဘူးတွေ့ဘယ်လဲတော့ပါ ပဲမှာပဲမှာအဲ့ဒါဒီအလုံးဟာအတုရာဗျအတုရာဗျသူကနတ်တော့နတ်ပဲဗျဘလုံးနတ်တော့အတုမိခိုးစရာအာခိုးစရာစားစရာတောက်စရာနေစရာထိုင်စရာမရှိတော့နံတော့သူများဟုတ်ပဲလိုက်အာကုန်နေရတာ
Pradutupa Ziwika Pita. Pradutupa Ziwika Pita. Tu miari ye pisa kansa. Tani bia. Tu miari pilo pide kudu kamu kde. Amia wese kena dema. Tadu, tadu, tadu ye lo. Tadu anumadna tongi koso pima. Tukdi. Chana gu yashi kansa kunshida. Daga te che. Nauka saya meme tawa meme pshini de chima. Tiga suiro miro mea kudu kamuru ni piu pidoma. Tiga song le lu de yize chare. Pedu bewa sade amina malita pido amia wu pile. Tuga taru kola de taru taru se. Hari peita buaga tu melu te yena ma sa se ya piesu muare. Tengan lu ye wese ya piesu muare. Hobelai. อ่าพระนัตตุฉีโรสัตยะเนี่ยหลุมเลยสิซิเสียเยยถาลิดิปิสุนตัวเลยだจังอสาอุเนี่ยปัตตะดาฤตุเยเผ่มันฤตุตุเยเนเสียไถเสียฐานะฤตุกุตุยาสิตัวเลยเอตันตาเลยสิเตตุกูอจองปิบิรมาคุตุกามุปิอะเมตันเปวีล่ะถ้าตมุติเทศะ 78 มาตมุติเทศะชิ่ชะมาไม่เปียจีนอจองเตยามาเตตุโกกุตุปิอเมตันเปวีไนมาสิจีนอจองงาตมุติเทศะก็ไม่เปียกูดาမျိုးရှိတယ်ဗျဆိုလိုချင်တာကသူတော်ကောင်းတို့ကိုယ်ွယ်နေကြတဲ့အိမ်မှာဓာတ်အုံနှစ်အုံကြက်အုံနေနဲ့ကိုယ်ွယ်နေကြတဲ့ဟာဒီအားလုံးဟာ 阿杜拉阿杜拉阿威马尼卡贝达拿不来拿来我先别的巴黎的阿特克拉迪卡那你先别的拿他这么的呢高妈妈呢凶娃们呢路不好要不乱他们不用多帮我拉的阿拉拿不来就不好意思这就不便宜的这几句话没说变多看的多有呀有呀 ยูราก็ก้าวเนี่ยอะรากะไม่ก้าวหูยีติยาตะเลยอเปเล่มวงเนี่ยจ๋าไปเลยอะรู้ตัวป่ะล่ะเออนั่นตะชุดลูกจีนี่น้ําเลยโอ้ทุกมีบ้าก็ยูยาหมดลูกชี้ท้งกูแลไม่เป็นเนี่ยเสยท้งกูแลไม่จวยเนี่ยหอบป่ะเสยท้งတော့ไม่จวยบาเนี่ยช้าผัวขึ้นลูกป่ะเสยจี้ลูกป่ะก๋องเสยนูเนี่ยสะสะจี้ลูกป่ะหอบป่ะล่ะเอ้ชี้ท้งสุดาก็เป๋เตยเป๋ยา ชีก็ดิฏฐิอยู่นี่เนี่ยลุกลาดาก็ไม่เป๋ฮู้สิชีหลุจิริก็ดิฏฐิตันละเนี่ยเงยแจ่งไล่มาล่ะไล่หาช่องไม่ไล่มึงโอ้ออมนี่แหละไล่เพราะมึงกูก็ไม่เป๋ไหนมึงนี่ไม่เป๋ไหนไล่อ่ะมาบ่อะน่ะจังมึงลุกปินสันนันติยะกัญญ์ 5 บ่าတော့ไม่จุลุกาบ่ได้แม้ไอ้บ่มาดะอုံน่ะอုံแจ่งอုံดาริเนี่ยกวยเยอุติบัวละเจมิซันบ่าฮาริกฤษณาบุรเมหินทราเนี่ยดาริกูบ่ล่ะซ้องนี่ดาเว้ยตรุไอ้บ่มา อายุป้องสงกระเวป้องสงตั้วละได้ยิตากะตะไฉ่ๆจ้วนไล่ตากะละงางาไหนเสร็จไล่ไถ่นะเซนไหนเสร็จไล่ชอกโยนเลยไอ้มาจิตะตะอุ่นน่ะอุตะละนี่วูโดะธรรมะละยิตามาเฮ้ปิโรละธรรมะละยิตาไอ้ตั้วจิตะละน่ะอุตะอุ่นน่ะไม่จุโหต้องอมีซาดีต้องอภยาซาอภูซาเอ๊ะเซนซาเดี๋ยวบุญญะฮ้อละยะเดบุญญะเล็กก้องถั่วเนมี ตรุเองก็ดะอุ่นน่ะอุ่นนี่ล่ะปิ้วมองตุนันดามิบะลောက်เตยาฮ้อกองๆมิดีลูกนี่ก็จ่อไม่ชุ่นไหนมาอูป่ะญาญาสุเอ็งมาไปเลยยูตั้วมั้ยดีลูกนี่ก็ไม่ชุ่นไหนตั้วไปแต่จังมะลุ ไอ้ดะอုံตะลันณอုံตะลันเจ้าอုံตะลันนี่บ้าจังมะอะจ้องมันဖြစ်တဲ့ကံညာဝရိယကိုပဲလိုက်တယ်အကြောင်းမှန်မဟုတ်တဲ့ဣတ္တရနေမာနာဒိဋ္ဌိဖန်ဆင်းရှင်ွာတာဘိုးဘုံအောင်ကပဲလုတ်ပြီးတော့မန္တုလို့ဘိုးမင်းကောင်ကပဲလုတ်ပြီးတော့မန္တုလို့ယကောင်းယကန်းစစ်တော်ကပဲလုတ်ပြီးတော့မန္တုလို့တမညာဆရာပြေပဲလုတ်ပြီးတော့မန္တုလို့ဟိုအားနဲ့သူတော်ကောင်းကြီးတွေတမညာဆရာပြာကြီးတို့
ya kan sa naw sia lo pya yi lo bo bo aung lo bo meng gao lo tu raw gao yi de tu tu lo lou sia chi de ta da na pyu lo ngan a kou lou twa pi bi lou pi do tu lo ga khana nga ba da baung ni phie da baung ni pye di tamana zan a pe yin ni ne di tu raw gao yi de dhamma khana ma a sa lo ya ni da mai mai chan ne pu pu ri ga tu e kissa tatara de ti phie e kissa tatara de ti ka ba le yauk ta te de nam te bu e kissa a chho do khana lo ga yauk ta te de nam te bu e ma son bwa yi de pye da tamanya sa ba bi a chwa la de sin sa sin sa a thak ka ni lo saung saung da tamanya sa ba bi a saung saung da yin yin le de yu de a da le de thong mat ta ka de ti yu ba yu le ya kan se taw sia ba bi a la saung saung da ho ma sa ba bi a tu ne tu da bwa ta khan na chou yin mi lo ma he ho ma bya ma khan na a sa lo ya ni do kaung ni de ka ti ka lu ri a yu lo kaung ni lo ta na le bo tu a ye ji de no tu ro kaung ni de twa lo ma bya ma mi se ဘုန်းကြီးကသူတော်ကောင်းကြီးကိုပြမနာမှုယောဂီတို့ရဲ့ဝိနကဒိဋ္ဌိကိုဖြုတ်ပေးနေတာရှင်းမလားဘိုးဘအောင်ကိုသွားမပြမနဲ့ဘိုးမင်းကောင်ကိုသွားမပြမနဲ့သူတော်ကောင်းကြီးတို့ကိုသွားမပြမနဲ့ဗျသွားပေါ့မလားရကန်းစင်တော်ဆရာတော်ဘုရားကြီးတို့တမညာဆရာတော်ဘုရားကြီးတို့တောင်းနတ်သာသနာတို့ဆရာတော်ဘုရားကြီးဥဒ္ဓမသာရာတို့သွားမပြမနဲ့မိုးချွတ်ပြစ်သွားလိမ့်မယ်ဗျသူတော်ကောင်းဥရိယာကြီးဟုတ်မလားသူစရောပြည်တွေကတဘောတခဏချုပ်ရင်းသွားပြီဗျခန္ဓာငါးပါးတဘောင်းလေးဖြစ်ပြီတဘောင်းလေးပြတ်သွားပြီဗျအကျန်တဲ့ယောဂီတို့ဘုံဘုံတို့ကဟိုဓက်ကရောနက်ကရောချက်ကရောတွေနဲ့ပေါင်းပြီးတော့အဲ့ဒီမှာအယူတွေမှာဟင်ဘိုးတော်နဲ့ပေါင်းဘွားတော်နဲ့ပေါင်းဟင်ဟိုဝိစ္ဆေတို့လိုတပတိလိုလိုနဲ့အဲ့ဒါကြီးနဲ့ရှောက်ပေါင်းပေါင်းမိတဲ့အခါကျတော့အဲ့ဒီမှာအယူတွေကမှားအဲ့ဒါကိုဧကစ္စတတ္တရာဒိဋ္ဌိဗာဒိဋ္ဌိလေအဲ့ဒီဒိဋ္ဌိရှင်းချက်တော့တရားအထုနိဗ္ဗာန်ရမလားနိဗ္ဗာန်မရတဲ့အပြင်မှာအဲ့ဒီဓာတ်ဆွဲနတ်ဆွဲအုံဆွဲငပြောဆွဲတဲ့ဖီးဘာငရဲပဲအဲ့ဒီအုံဆွဲနတ်ဆွဲဓာတ်ဆွဲတန်လန်းကြီးနဲ့ထေသွားတဲ့ပုဂ္ဂိုလ်နတ်ပြည်ရောက်ပါတော့ဟောတဲ့ပုံအပဲသွားသွားရမလားမသွားဘူးသူတို့လုံနေတယ်သူတို့အတိတ်ကသွားချင်သွားပေါ်လို့ဆိုတော့အတိတ်မပါလေသွားနိုင်ဘူးအပဲမန်းခံလဲကျေးဇူးဆရသေးတယ်အပဲလဲသွားမှာသွားနိုင်ဘူးကြိုက်ကြိုက်မကြိုက်ကြိုက်ကြီးကြီးမကြီးကြီးကြီးညိုညိုမကြီးညိုညိုအကြီးညိုကံဟောရမှာလားအမြင်မှန်ရအောင်ဟောပေးစာရီတင်ထားတာအဲ့လိုယောဂီတို့ယောသားစွာမှားရင်ပြင်ပေးဖို့တင်ထားတာရှင်းလားဒါကြောင့်မဟောဂီမေတ္တာဟောလျင်သစ္စာဟောပြီးဥပ္ပခာတဲ့မဟောဂီဘုန်းကြီးခုနပြောတဲ့သစ္စာတရားကိုနားလေနားနိုင်ပါစေနားတဲ့အတိုင်းလေသိပါစေသိတဲ့အတိုင်းလေခြင်းကြံကြုတ်ကိုအားထုတ်နိုင်ပါစေမဟောဂီမေတ္တာဟောပြီးတော့ဘုသူမျက်နှာမှာထောင်ဟာဒါကကြောင်းတကာမို့ဒါကဖျားတကာမို့ဒါကရမ်းတကာတော့မငဲ့နဲ့ငဲ့ရင်အဲ့ဒါစော်ကားတာရှင်းလားမငဲ့ရဘူးဟောတဲ့နေမှာတပြက်တသားဟောဒါပေမဲ့မှန်ကန်ယဉ်ကျေးချူတာဧစူရီတက်ပါစေငါမှန်နာပြောတာဘုသူကုသတော့မရိုင်းနဲ့လေအဲ့လိုတော့အဲ့လိုတော့ရိုင်းလို့တော့ပဲရမှန်တော့မှန်တာပေါ့တာကြီးမင်းဖေဖေပဲသွားတော့ဘုသူမေးတာအဖေဟူမေးတာဘုသူမေးတာလားရည်ရွယ်ချက်ကအဖေကိုမေးတာလေတားရေတားဖေဖေပဲသွားတော့အဖေကိုမေးတာဟဲ့ကောင်လေးနေ့မေလင်ပဲသွားတော့နေ့မေလင်ဆိုသူ့မေးတာလားတူတူပဲလေဟိုတားဖေဖေဆိုတဲ့စကားလုံးနဲ့နေ့မေလင်ဆိုတဲ့စကားလုံးဘယ်စကားလုံးကပုံနားထောင်မကောင်းဖေဖေကနားထောင်လို့ကောင်းလားငါမှန်တာပြောတာဘယ်သူကူဆက်မှလဲကွာဆိုပေမဲ့မှန်ပြီးတော့မှနှုတ်ထွက်ကြမ်းရင်မကောင်းဘူးဒါကြောင့်မြတ်စွာဘုရားကမှန်ကန်ယဉ်ကျေးချူတာဧစုရေးတပ်ပါစေမှန်ကန်တဲ့စကားကိုသူများနဝင်ချူအောင်နားလည်အောင်
मित्ता करुणा ले जीए जीजी ते ने मुझे प्यारे तू रोगांव जी ने कहा मैं माया सिंह सेना जीए जगह भागो प्योपे ने रा तेरी प्योपे ने रा आने दो बाबा ये लाए ये डांचा मनो अरे तेरी डांना ने तीरवा पावी नहीं जा सोना का पौधी प्योगे बिनो पेशान ने या कंजी गावा ठेटाओ चाव से या काव ने पेशान ने या कंजी गावा का कबाब जन ने टुई मालूम लुटे उमा सुजा बादो दा निजी चारे सुजा बादो या अन्य चारे का ठाउन बारे चारे पी मुले चावा भी दिग दिए चाला जी ना चारो तुम ये माने गा माले बेटा ने गा मावा ने गा नो तमराये आना लुपा गुएं सा सी เออนี่ทุนเนี่ยกะลายมานักงานตํารากะเนี่ยลุญญ์ชั้นน่ะกวยเห็นสมชิวล่ะเอ้ยอะตมาลุญญ์ชั้นน่ะกวยนักงานตํารากะเนี่ยเนี่ยทุนเนี่ยเนี่ยจุลุจีญญาได้แท้มากูปาตั้วไปสวยงัดถ่าท่องตัดปัญญาขันษาลุได้ยะล่ะเอ้ยลุญญ์ชั้นน่ะกวยเนี่ยลุญญ์เอาตะโลเปญสันน่ะเนี่ยกัญญ์ 5 ลุตวาดลุเว่ยหอบล่ะเอ้ยดิมาแล้วเว่นางนอตํรายะลุญญ์ชั้นน่ะกูเนี่ยจုံลุนมเสินปาบะกูลุตลุเว่เด้กบาเป็ดเนี่ยจုံเนี่ยปิสันนะเนี่ยกัญญ์ตมะกะลุตเด้เอ้มลุตตากะปาแล้นิยัตตะไมษะไถติน้าเลอองก็ดัสเวนัสเวอုံซเวงะเปียวซเวคุยลุจินะจินวาลุจินะจินหึตีลัพพตะปรามาตะติติจิน สู้บ่ไอ้จิตเนี่ยไอ้จิตบารากูบ่ไอ้จิตเนี่ยไอ้จิตยิมชูไว้จิตเนี่ยไอ้จิตตั้วมาไตไปจิตเนี่ยไอ้จิตอกุ่มปาเลยเนาะอะไรเนี่ยไปจ้องเสียกาวน่ะไอ้อยู่ว่าดาดิไปจ้องเสียกาวน่ะยกกระดูกปุ๊บๆเลเลบ่ไปแม้เสียตะมาเนี่ยไม่ตุ่ยเหยยกกระดูกบ่ว่าตุ้ยเราไม่ตุ้ยเหยตึกตนาเสียกาวน่ะ ตีเลตนาลีตีเลตนาลีเนเนลีตีเดมองตุนันดะลุงะเหมี่ยวงะฉอกกะรามาตุรอกองลุกโกตนาเลยซอยอะมหาจีตีเดพะย่าศีโกรอเมจีเนยะหันนะอะเสียเมจีตีเจซุศีมกุสรอพะย่าจีโตตุรอกองลุกโกบะลောက်ตนาไล่มะเลตุยจีเลเนเนลีตีเดมองตุนันดะลุงะเหมี่ยวงะฉอกกะรามาตนาตีเลยซอยหมดมะล่ะอะอะพะญีโตเดอะสาบองไต้ตะมะกะ ตาลนอมูเดอริยะตุรกองจิปูตนามาบ่ปูตนาลุฮ้อแก่บิแม้ดูก็เรานำไม่ท่องบ่คติ้นติ้นแม้อเตรีมาลุนาเล่มะนาไหนดอกกูเลยฮ้อจินาบ่ไอ้ย่องนี่นักอ๋องก็ปิ้วดาเลยตาจังพ่อญีตุกะเลยอัจฉิญโญกันฮ้อได้เนี่ยมาเลยอวะกูจิญโญบ่ เงาปีเยตุเสียเนี่ยอวาซาพี่บาเนี่ยช่วยจิตทัดซาได้ล่ะเฮ้ไม่ซาหรอกบาลุกว่าๆบาไปลุเลยดีใจมั้ยธรรมราติเสียรอตะหลอกเปลอกเตียวก็อวะจิญญ์ออกมาได้นอกบ่ต้องมาล่ะเอ้าลูกกูจิญญ์ออกมาหรอหึเซนซาเป็ดๆตาล่ะเปียวบาไปลุเปียวล่ะตะนาลุบาลุเปียวอะไร แต่ดีอยู่ดิชื่อเนี่ยไนบันยาบ่มล่ะแต่ไนบันโลจิบ่ตุนานาผุอาแม่ดิรินานาผุจิบานาแลอองโลอ่ะขันธปริสัตตมุปปานาแลอองโลนิมาโลจะอจองอจุนาแลอองโลบานาแลอองโลนาแลเลยอ่ะแม่สินเลสินเลยอ่ะแม่เลเลละขันเลยส่วนดิดิก็ปลุกมาบ่ชินล่ะเหอีหริดิดิเนี่ยบะลောက်จောက်เสียกองเลยส่วนหริ เนยจะลุเนยตะตังกะสิลุญญ์ลุลุลุผิดตอมมะลิสิสสาปิฐานานิอัปปะปะกะตองเนี่ยสิสสาปิฐานานิอัปปะกะลุผิดตาเรามาส่นอะเปกันยุตุไม่สาติฐิส่นอะเปกันยุตุไม่สาติฐิจิซันลุผิดตาเรามาหึลุจิไม่ตุลุจิไม่เหมีย สุอะเป็นกันยุตุเมสสะติติตะหะวัตตะตัตตะนะตัมปะระยะตะยะตุธรรมสหิตาปวันติตะกายะเดฐิวิสิกิสิจินสาติละปะดังวาปิยะตะติกิสิสัตตุหะปายิสะวิปปะมุตตะสิสสะปิฐานานิอัปปะวะกาตุง
Idambi tangi ratana panita eti nandese na duwa dihotu chavu dhamma la. Pera maro. Nimalu babyo raro. Arabyo raro. Aku poni hota dhamya akko nonga eri gata hari chweja. Aku poni yudwane gata bya. Aideane yuho ni da bya. Yudha yudha yogi ro. Yudha yudha bya. Atipika namale. Nam le ro, ma dedi di accogliamo. Allora, no, poi la. Tedi di tanna, c'è della atto yogurie, ne bayama. Dora va di mela, eh, da jamla, dedi nana, chupnai ma, tu ne bango yama mo, dedi piuma, ne bayasu, ma di teago, di mave, ne gongaba, sonda, genetia, dedi piumini, ne piama, sepido. Hoja, non è che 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 non è Mamma Dhamma Buzemi Imaya Dhamma Nu Dhamma Padipadiyya Tanga Buzemi Imaya Dhamma Nu Dhamma Padipadiyya Ilo Gautadatiya Gova Alayada Chewa Badibadi Baudam Yaswa Piyago Uzemi Uza Vaishimaya Tamatiya Ramyaku Uzemi Uza ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုတတိပြုတ်တရားများကိုနားလည်နာနိုင်ချပါစေ။နားလည်အတိုင်းလည်သိချပါစေ။တည်တဲ့အတိုင်းလည်ကျင့်ကြံကြိုးကိုပွားများအထောက်ပြီးဤဘဝဤခန္ဓာနဲ့ပင်ကိုဗစ် 19ကမ္ဘာကပ်ရောဂါပိမာကိဝိတော်မူချမ်းလည်းရဲ့တွာလီယာလာလီယာဘေးမတည်ရမခအန္တရာယ်ခင်ပေးရှင်ပြီး
Ariya Bogodu Bogomia Turagong Yatana Ariya Asichiri Pinai Chabasipya.